မောင်နှောဒေသမှာအကြမ်းဖက်တိုက်ခိုက်ခဲ့မှုနှစ်လပြည့်တဲ့နေ့မှာမောင်နှောခရိုင်အတွင်ညမထွက်ရအမိန့်ပုံမှန်144ကိုတပ်တန်းတို့ထုတ်ပြန်လိုက်တယ်လို့သိရပါဗျ။ရခိုင်ပြည်နယ်ပူတီတောင်မောင်နှောဒေသမှာ ARSA အစွန်းရောက်ဘင်္ဂါလီအကြမ်းဖက်သမားများကပြီးခဲ့တဲ့ဩဂတ်လ25ရက်နေ့မှာတပ်ဌာနချုပ်တစ်ခုအပါအဝင်ရဲကင်းစခန်30ကိုတချိန်နဲ့တပြိုင်တည်းဝင်ရောက်တိုက်ခိုက်ခဲ့ပြီးအကြမ်းဖက်လို့ရများဆောင်ရွက်ခဲ့တာကြောင့်ဒေသရင်းတရားဥပဒေစိုးမိုးရေးနဲ့တည်ငြိမ်အေးချမ်းမှုပြပြခဲ့တာဖြစ်ပါတယ်။အဲဒါကြောင့်ဩဂတ်လ25ရက်နေ့ကစတင်ပြီးမောင်နှောခရိုင်အုပ်ချုပ်ရေးမှုရဲ့အမိန့်နဲ့မောင်နှောခရိုင်အတွင်ညနေ6နာရီကနေမနက်6နာရီအတွင်ညမထွက်ရအမိန့်ဥပဒေပုံမှ144ကိုထုတ်ပြန်ခဲ့တာပဲဖြစ်ပါတယ်။ဒါ့အပြင်အဲဒီနေ့မှာပဲတမရော်စစ်ကြောင်းတွေနဲ့နေသားဆောင်ရဲတပ်ဖွဲ့ဝင်များပူးပေါင်းကဥပဒေနဲ့အညီနေမြေရှင်းလင်းရေးတွေကိုစောင့်ရွက်ခဲ့ရတယ်လို့သိရပါတယ်။အဲဒီနောက်မှာတော့စက်တင်ဘာလ5ရက်နေ့နောက်ပိုင်းကစပြီးထိတဲမှုဖြစ်စဉ်ဖြစ်ပွားမှုတွေညှော်နှဲလာခဲ့ကအခုအခါတရားဥပဒေစိုးမိုးရေးနဲ့နေမြေတည်ငြိမ်အေးချမ်းရေးတို့မှအထိုက်အလျောက်ရရှိလာပြီဖြစ်လို့ဒေသအတွင်းနေမြေရှင်းလင်းရေးစောင့်ရွက်လျက်ရှိတဲ့လုံခြုံရေးတပ်ဖွဲ့များအနက်တပ်မတော်စစ်တောင်းအချို့ကိုပူးတီးတောင်းမောင်းတော်ဒေသစစ်ဆင်ရေးနေမြေကနေစတင်ထုတ်နှုတ်ပြီးစစ်တွေမျိုးမှာအရန်အဖြစ်အသင်စုဖွဲ့ထားရှိသွားမယ်လို့အော်တိုဘာလ25ရက်နေ့မှာတပ်မတော်ကသတင်းထုတ်ပြန်ခဲ့ကြောင်းသိရပါဗျ။ညမထွက်ရအမိန့်ကိုနှစ်လထပ်ပြီးတက်တန်းတိုးတာဖြစ်ပြီးအမှန်တော့မောင်းနှောဒေတာဟာလုံးဝစိတ်မချရသေးပဲဘယ်အချိန်ဘလို့ထပ်ပြီးအကြမ်းဖက်မှုတွေဖြစ်လာမလဲဆိုတာဘသူမှမသိတာကြောင့်လုံခြုံရေးလျှော့တာကိုမလိုလားပဲလုံခြုံရေးထပ်တိုးဖို့ကိုသာလိုလားတယ်လို့မောင်းနှောဒေတာအခန့်တွေကပြောပါဗျ။ပြီးခဲ့တဲ့ရက်တွေကလည်းတရေကုံပေါင်ရွာကိုဘင်္ဂလားဒေ့ရှ်ကနေလာပြီးနွားခိုးဓာရီတောင်ရှိနေပြီးလက်တလုံးမှာလည်းသတင်းတွေကြားနေရတာကြောင့်လုံခြုံရေးပုံမှုပေးစီခြင်းတယ်လို့အောင်နော်ဒေတာကန်တူကပြောပါဗျာ။